ဂျာမနီနိုင်ငံမှာနွေရာသီအိုလံပစ်ပွဲတော်ကိုအင်ရှင်ဖြစ်ပြန်လည်လက်ခံကျင်းပနိုင်ဖို့ကြိုးပမ်းမှုတွေဟာအားကောင်းတဲ့လူထုထောက်ခံမှုတွေရရှိနေလျက်ရှိကြောင်းသိရပါတယ်။အထူးသဖြင့်ဂျာမနီအနောက်ပိုင်းကလူဦးရေထူထပ်ဆုံး North Rhine-Westphalia ပြည်နယ်မှာပြုလုပ်ခဲ့တဲ့လူထုဆန္ဒခံယူပွဲမှာတော့ဒေသခံအများစုကထောက်ခံမဲပေးခဲ့ကြတာဖြစ်ပါတယ်။အဆိုပါပြည်နယ်ရဲ့နယ်မြေ18ခုမှာအိုလံပစ်ပွဲတော်အင်ရှင်ဖြစ်လက်ခံကျင်းပရေးအတွက်လူထုဆန္ဒခံယူပွဲကိုကျင်းပခဲ့တာလည်းဖြစ်ပါတယ်။မဲပေးပိုင်ခွင့်ရှိသူ၄တန်းအနက်1.4တန်းကျော်လာရောက်မဲပေးခဲ့ကြပြီးထောက်ခံမဲ66%ကျော်ရရှိခဲ့ကအချို့နယ်မြေတွေမှာဆိုရင်80%အထိထောက်ခံမဲရရှိခဲ့ကြောင်းသိရပါတယ်။ဒါအပြင်ရွက်လီပြိုင်ပွဲတွေကျင်းပဖို့ယာထားတဲ့မြောက်ပိုင်းမြို့ကီအဲမှာလည်း63.5%အထိထောက်ခံမဲရရှိခဲ့ကြောင်းသိရပါတယ်။ဂျာမနီအိုလံပစ်ကော်မတီ DOSB ဟာ2036 2040ဒါမှမဟုတ်2044ခုနှစ်တွေမှာကျင်းပမဲ့အိုလံပစ်ပွဲတော်ကိုအင်ရှင်ဖြစ်ကျင်းပဖို့ရည်မှန်းထားတာဖြစ်ပါတယ်။လက်ရှိမှာတော့ Rhine Ruhr ဒေသအပြင်ဘာလင်မြူးနစ်နဲ့ဟမ်ဘတ်မျိုးတို့ကလည်းအင်ရှင်ဖြစ်ဆိုပြထားကြတာဖြစ်ပါတယ်။ဂျာမနီအိုလံပစ်ကော်မတီအနေနဲ့အခုလိုလူထုဆန္ဒခံယူပွဲရလဒ်တွေကိုသုံးသပ်ပြီးလာမယ့်စက်တင်ဘာလအကုန်မှာအပြည်ပြည်ဆိုင်ရာအိုလံပစ်ကော်မတီ IOC ထံတရားဝင်အဆိုပြုလွှာတင်သွင်းသွားမှာဖြစ်ပါတယ်။လာမယ့်မေလ31ရက်နေ့မှာလည်းဟမ်ဘတ်မြို့မှာလူထုဆန္ဒခံယူပွဲထပ်မံပြုလုပ်ဖို့ရှိနေကြောင်းသိရပါတယ်။ဂျာမနီနိုင်ငံဟာ1936ခုနှစ်ဘာလင်အိုလံပစ်နဲ့1982ခုနှစ်မြူးနစ်အိုလံပစ်ပွဲတော်တွေကိုအင်ရှင်ဖြစ်ကျင်းပခဲ့မှုကြောင်းသိရှိရပါတယ်ခင်ဗျာ။